อเมริกันกายูเครนอพอเตียมะมะตาเดอจองปะฉะเลคูนัมเบอร์1อิสราเอลเนี่ยปะตะปิซวยอเมริกันหาฉะเชนเล่งเงินเบอินไตอาไตกุนีเปปิรอตะเนโกดอลลาร์3.3บิลียนอธิทอบปันเปทอมารีดีปะมานะกาอิสราเอลกากวยเยอตองเซเย16ยาคันนูชีปีฮาเมตไตไคคันยาอปีมาอิสราเอลกาถัดปิรออกุนีตองผู่อตวดเล่มะเนบาวอเมริกันหาချက်ချင်းပဲရက်ပေါင်းအနေငယ်အတွင်းမှာစစ်တင်ဖို့အုပ်စုကိုဆေလွတ်ပြီးခဲ့ပြီးမဲ့ယူကရိန်းမှာဆိုရင်ရုရှားမကျူးကျော်ခင်ကတည်းကအခုအညီတောင်းခံခဲ့ပြီးမဲ့အစ္စရေးလောက်မထောက်ပံ့ပေးခဲ့ပါဘူး2014မှာရုရှားဟာယူကရိန်းနဲ့မြေအထက်ကိုထိုးပေါက်ဝင်ရောက်ကျူးကျော်ခဲ့သေးပါသည်အဲ့ဒီတော့မှာဆိုရင်တမရော့အိုဘားမားကစစ်ရေးထောက်ပံ့မှုမလုပ်ခဲ့ပါဘူး2020မှာလည်းအမေရိကန်ဟာစစ်လက်နက်အနေငယ်သာထောက်ပံ့ပေးခဲ့ပြီး2020မတိုင်ခင်ကထောက်ပံ့မှုမရှိခဲ့တဲ့လောက်ပဲဖြစ်ပါသည်အဲ့ဒီလိုမျိုးထောက်ပံ့ဖို့အတွက်တော့မှလွတ်တော်မှာအကြိတ်အနယ်မဲခွဲဆုံးဖြတ်ခဲ့ရပါပြီ။အခုတောင်လွတ်တော်ကယူကရိန်းထောက်ပံ့မှုနဲ့ပတ်သက်ပြီးအငင်းပွားနေရပါပြီ။အစ္စရေးနဲ့ပတ်သက်ပြီးဆိုရင်လွတ်တော်မှာအငင်းပွားဖွယ်မရှိတငီတငီတို့ထဲထောက်ခံခဲ့ကြပါပြီ။မကြခင်အတွင်းရမှုဘလင်ခင်အစ္စရေးကိုရောက်လာတဲ့အခါမှာတော့ဘက်ဂျမင်နတ်တယူဟာကိုပြောခဲ့တာကကျွန်တော်ပြောရှင်းတာကအစ္စရေးဟာကိုဟာကိုကောက်ကွယ်ဖို့အတွက်အင်အားတောက်တင်ပြီးသားပါပဲ။ဒါပေမဲ့လည်းအမေရိကန်ရှိနေသူတွေဘယ်တော့မှကိုဟာကိုအထီးကျန်ပြီးရုန်းကန်နေစရာမလိုအပ်ပါဘူး။ကျွန်တော်တို့ကခင်ဗျားတို့ဖက်မှာအမြဲတမ်းရှိနေမှာပါလို့အဲ့ဒီလိုပြောကြားသွားပါရင်ယူကရိန်းကတော့သူ့ကိုယ်သူကောက်ွယ်ဖို့အတွက်အင်အားကြီးတဲ့နိုင်ငံမဟုတ်ပါဘူး။ဒါပေမဲ့လည်းမကြခင်ကတကယ်ထောက်ပံ့တာဝေထက်ဗဇက်ဖျားကနေထောက်ပံ့တာကပိုများနေခဲ့တယ်လို့တုံ့တန်နေကြပါရင်နံပါတ်1စင်ခေါ်မှုတွေကမရှင်းတာပါဘူး။ဟာမက်ဆိုတာအစ္စရေးအတွက်ကြီးမားတဲ့တိုက်ခိုက်ရေးအဖွဲ့မဟုတ်ပါဘူး။ဒီတော့သူတို့ကိုချေမှုန်းဖို့အမေရိကန်လေတပ်ရေတပ်မလိုအပ်ပါဘူး။ဟာမက်နဲ့ပါလက်စတိုင်းအစ္စလာမစ်အဖွဲ့တွေဟာအကြမ်းဖက်တိုက်ခိုက်ခဲ့ကြပါရင်တုံလုံးစရာကောင်းပေမဲ့လည်းဒါကစီးရဲအရာကျူးကျော်မှုမဟုတ်သေးပါဘူး။အစ္စရေးရဲ့လုံခြုံရေးကိုအကြီးအကျယ်ချိန်ချောက်မှုဆိုတာမှန်ပေမဲ့တိုင်းပြည်ကြီးပြက်စီးသွားလောက်အောင်ထိခိုက်စေတဲ့စင်ခေါ်မှုမဟုတ်ဘူးလို့လူတွေကတုံ့တန်နေကြပါရင်တစ်ဖက်မှာတော့ယူကရိန်းဟာတကယ့်ကိုမှကြီးကျယ်တဲ့ချိန်ချောက်မှုခံနေရပါရင်ရုရှားဟာယူကရိန်းနယ်မြေကိုအပြီးအပြတ်ခြေမုံတင်းယူနေခဲ့တာပါ။ရက်ဆက်ကြမ်းကြုတ်ပြီးစစ်ရာဇဝမှုများစွာကိုနေ့စဉ်နေ့တိုင်းရုရှားကကျူးလွန်နေပါရင်ယူကရိန်းတပ်တွေဟာလူအင်အားရောလက်နက်အင်အားရောကျရှုံးနေရပါပြီ။အခုဆိုရင်ရေတပ်အလုံးနီးပါးလုံပါပါနေရပါပြီ။လေတပ်ကလည်းပြင်းထန်စွာထိုးနှက်ခံနေရပြီးတော့ဒီလိုမျိုးဆုံရှုံမှုတွေကိုအစ္စရေးကမခံစားရသေးပါဘူး။အစ္စရေးစီမံက 39F-35 လေယာဉ်တွေကိုအတုံးပြုတ်နေပြီး F-50, F-60 တို့ကိုတော့ပြောမနေတော့ပါဘူး။ယူကရိန်းစီမံကခင်းနောက်ကျနေတဲ့ Soviet Fu-25F MiG-29F တို့ကိုအတုံးပြုတ်နေတာပါ။ဟာမက်မှာကလီတက်မရှိပါဘူး။လီချောင်းကကွေစနစ်ကလည်းညံ့ဖျင်းလွန်ပါရီ။ရုရှားမှာဆိုတော့ကမ္ဘာမှာအင်အားအကြီးဆုံးလီတက်ကိုပိုင်ဆိုင်ထားပါရီ။ဒါတော့မှယူကရိန်းကတိုက်ခိုက်ရေးရင်းနှီးတောင်းဆိုတာကိုအမေရိကန်ကစစ်တိုက်ငင်းဆိုနေဆဲပဲဖြစ်ပါရီ။နံပါတ်3အမေရိကန်ဟာယူကရိန်းရဲ့နျူကလ িয়ার မပိုင်ဆိုင်မှုကိုလစ်လျူပြုတ်ထားပါရီ။အစ္စရေးကိုကြည့်နေပါရီ။သူစီမှာနျူကလ িয়ার လက်နက်ရှိနေပါပြီ။တကယ်တမ်းဆိုတော့နျူကလ িয়ার လက်နက်မထုတ်လို့ရေးစာချုပ်ချုပ်ဆိုထားသူပဲဖြစ်ပါရီ။တဖက်မှာဆိုရင်ယူကရိန်းဟာနျူကလ িয়ার လက်နက်ထုတ်လုပ်မှုကိုသူ့သဘောနဲ့သူလက်လျှော့တွားတာဖြစ်ပါရင်ဒါပေမဲ့တကယ်ကအမေရိကန်ဖိအားကြောင့်လဲပေါ်ဝင်ပါရင်တမရကလင်တန်ကဆိုရင်ဒါကိုကုန်ယူဝင်ကြွားစွာနေတော့ပြောခဲ့တယ်ပါရင်အပြန်အလှန်နေနဲ့အမေရိကန်ဟာယူကရိန်းနိုင်ငံလုံခြုံရေးကိုတာဝန်ယူဖို့ကတိပေးထားခဲ့တာပါတခြားကတိပေးထားတဲ့နိုင်ငံတွေကတော့ UK နဲ့ရုရှားကိုရိုင်းပဲဖြစ်ပါရင်အခုဆိုရင်ရုရှားကိုရိုင်းကကျူးကျော်နေခဲ့ပြီးအမေရိကန်ဟာကြီးမားအင်တိုက်အားတိုက်ကူညီမှုမရှိသေးပါဘူးအမေရိကန်ပြောတာကတခြားမူဝါဒဝေဟာအခြေအနေကိုပို့ပြီးတော့ဆိုးဝါးသွားစေနိုင်ပါတယ်လို့ပြောပါရင်ဒါဟာအမေရိကန်အပေါ်ယူကရိန်းရဲ့ယုံကြည်မှုကိုကျသွားစေပါရင်နံပါတ်၄အမေရိကန်ဟာယူကရိန်းကိုပို့မဲ့စစ်လက်နက်တွေကိုအစ္စရေးစီတာပို့လိုက်ပါရင်သမ္မတဘိုင်ဒင်ပြောတာကအမေရိကန်ဟာတခြားတပါးသူအပေါ်တိုက်ခိုက်မဲ့စစ်ပစ္စည်းမျိုးကိုဦးစားမပေးနိုင်ပါဘူးလို့ပြောပါရင်ဒါပေမဲ့ပင်တကွန်ကနားထောင်ဖို့မရပါဘူးပင်တကွန်အဖွဲ့ဟာအစ္စရေးစီ155mm ရှိတဲ့ဒုံးတွေကိုထောင်နဲ့ရှိပို့နေပါရင်နောက်ထပ်အမြောက်လက်နက်တွေကိုတော့ယူကရိန်းစီပို့မယ်လို့ကတိကဝတ်ပြုထားပါရင်အစ္စရေးကသူ့ရဲ့လက်နက်တွေအားလုံးကုန်သွားပြီမို့လားမဟုတ်ပါဘူးကာဆာမြောက်ကိုစစ်စင်ရေလှုပ်ဖို့ပြင်ဆင်နေုံသာရှိတယ်ပါရင်ဒီတော့သူတို့ရဲ့လက်နက်ကုန်မှတခြားနိုင်ငံကလက်နက်အကူအညီလိုအပ်မဲ့ကိစ္စဖြစ်ပါရင်ဒါကိုကြည့်မယ်ဆိုရင်ယူကရိန်းအပေါ်မတရားကြရရောက်နေပါရင်ယူကရိန်းဟာအခုလိုမျိုးတိုက်ခိုက်ခံနေရပြီးလက်နက်ရိက္ခာကနေရှင်းညာရှင်ပြောင်းလောင်ကုန်ခန်းနေခဲ့ပါပြီယူကရိန်းဟာသူ့ရဲ့ပြည်မမဟာမိတ်တွေကိုယုံစားခဲ့ပါပြီအခုဆိုရင်ရုရှားတန်ချက်ကတပ်တွေကိုအမြောက်နဲ့စော်နေရပြီးအစ္စရေးကြတော့ဒုံးတွေဘလောက်များလုံနေလို့လဲကာဇာဆိုတာကမြို့ပြဖြစ်ပြီးလူအရေးတွေပြည့်နေနေတာပါဒီတော့အမြောက်ကြီးစံထောင်တောင်းနဲ့ပြစ်ခတ်လို့မရပါဘူးဒါဝင်ကိုအမေရိကန်ကာကွယ်ရေးဌာနကပို့ပြီးတိကျမှာဖြစ်ပါပြီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ